Hello အားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျဆိုတော့ဒီနေ့ကျွန်တော်တို့ဒါမေလ9ရက်နေ့ရေပေါ့နော်ကျွန်တော်တို့ Liverpool အသင်းရဲ့ transfer new အကြောင်းလေးတွေကိုအနည်းငယ်လောက်ဒီဗီဒီယိုလေးမှာပြောပြပေးခြင်းပါတယ်ချို့သောအကြောင်းအရာလေးတွေကလည်းကျွန်တော်တို့ Liverpool fan တွေတီးပြီးသားဖြစ်ကြလိမ့်မယ်လို့ထင်ပါတယ် Okay ကျွန်တော် transfer new အကြောင်းလေးစလိုက်ကြအောင်ပေါ့နော်ဆိုတော့လာမယ့်နွေရာသီအပြောင်းရွှေ့ဈေးကွက်မှာကျွန်တော်တို့ Liverpool အသင်းအနေနဲ့ကစားသမားတော်တော်များများကိုခေါ်ယူသွားမယ်လို့ပေါ့နော်တည်င်းတွေထွက်ပေါ်ခဲ့တဲ့အတိုင်းပဲလက်ရှိမှာဆိုလို့ရှိရင်တော့ကစားသမားတော်တော်များများနဲ့ကျွန်တော်တို့ Liverpool အသင်းကတည်င်းတွေထွက်ပေါ်နေတာမျိုးရှိပါတယ်ပြီးတော့အသင်းရဲ့ကစားသမားအဓိကပေါ့နော်ဒါတိုက်စစ်မှုတွေကိုရောင်းချသွားမယ်ဆိုတဲ့တည်င်းတွေလည်းထွက်ပေါ်နေတာမျိုးရှိပါတယ်နေ့စဉ်လိုလက်ရှိမှာဆိုလို့ရှိရင်လည်းကျွန်တော်တို့အသင်းကနေပြီးတော့လာမယ့်နွေရာသီအပြောင်းရွှေ့ဈေးကွက်မှာထွက်ခွာဖို့ရာခိုင်နှုန်းများတဲ့မင်းသားကြီး Darwin Núñez ပေါ့နော် Darwin Núñez ကိုလည်းလက်ရှိမှာဆိုလို့ရှိရင်တော့ဒါ Serie A ဘက်ကဆိုလို့ရှိရင်တော့နာပိုလီအသင်းကခေါ်ယူဖို့စိတ်ဝင်စားနေတာမျိုးရှိတယ်လို့ Sorry ဘက်ကလည်း Darwin Núñez ရဲ့အခြေအနေကိုစောင့်ကြည့်ပြီးတော့ Sorry ကလပ်အသင်းကြီးတစ်သင်းဖြစ်တဲ့ Ahile အသင်းကလည်းClub World Cup မတိုင်ခင်ပေါ့နော်အသင်းထံကိုဒါ Darwin Núñez ကိုခေါ်ယူခြင်းနေတာမျိုးရှိတယ်ဆိုတော့ Liverpool အသင်းဘက်ကတော့ Darwin Núñez ကိုပေါ့နော်ဒါကမ်းလှမ်းခြင်းတဲ့အသင်းတွေအတွက်ကိုလမ်းဖွင့်ပေးထားပြီးတော့ပြောင်းရွှေ့ခြေပေါင်းတန်40ဝန်းကျင်ခန့်ပေါ့နော်တန်40ဝန်းကျင်ခန့်ရမယ်ဆိုလို့ရှိရင်တော့ရောင်းချသွားဖို့ရှိနေတာမျိုးလေးရှိပါတယ်တခြားသောဥရောပကလပ်တွေကလည်းစိတ်ဝင်စားနေတာမျိုးရှိရတော့ပေါ့နော် Darwin Núñez အနေနဲ့ဒါဘယ်အသင်းကိုရောက်ရှိသွားမလဲစိတ်ဝင်စားဖို့တော့ကောင်းတယ်လက်ရှိမှာတော့ Darwin Núñez ကို officially ဘယ်အသင်းကမှတော့ကမ်းလှမ်းထားတာမျိုးမရှိပေမဲ့ရေပန်းစားနေတာကတော့ Napoli နဲ့ Ahile အသင်းတို့ကတော့Darwin Núñez ကိုခေါ်ယူဖို့အတွက်စိတ်ဝင်စားပြီးတော့ဒါရေပန်းစားနေတဲ့နှစ်သင်းလည်းဖြစ်ပါတယ်ဆိုတော့ Darwin Núñez အနေနဲ့ကလည်းလက်ရှိအနေထား Liverpool အသင်းမှာပုံမှန်ပေါ်ထွက်ခွင့်ရရှိဖို့နဲ့တွင်းကိုတွေရရှိဖို့ရုန်းကန်နေရတာမျိုးရှိပေမဲ့သူ့ရဲ့ခြေစွမ်းအရာတော့ဒါဥရောပမှာကစားဖို့အတွက်တင့်တော်တဲ့အခြေအနေမျိုးလေးတော့ရှိနေသေးပဲဆိုတော့ကစားသမားအပေါ်မှာအများကြီးမူတည်နေတာမျိုးရှိပါတယ်ဆိုတော့တကယ်ချင်းတို့ကဘယ်လိုထင်ကြလဲပေါ့နော်မင်းသားကြီးအနေနဲ့ဒါနာပိုလီအသင်းကိုပဲရောက်ရှိသွားမလားလာလီဂါကလပ်တွေကလည်းစိတ်ဝင်စားနေတာမျိုးရှိရပေါ့နော်အဟီလေကတော့ဒါလောက်ခလာစာပမာဏအများကြီးပေးပြီးတော့ကမ်းလှမ်းသွားဖို့ရှိတယ်လီဗာပူးအသင်းလိုချင်နေတဲ့ပြောင်းရွှေ့ကြီးကိုလည်းအဟီလေဘက်ကပေးဖို့တော့ရှိတယ်ဆိုတော့ဒါ Darwin Núñez တယောက်အနေ Darwin Núñez အနေနဲ့ပေါ့နော်ဘယ်အသင်းကိုရောက်ရှိသွားမလဲစိတ်ဝင်စားဖို့တော့ကောင်းနေတယ်တစ်ဆက်တည်းမှာပဲကျွန်တော်နောက်ထပ်အပြောင်းရွှေ့ transfer new အရာဆိုလို့ရှိရင်တော့ကျွန်တော်လီဗာပူးအသင်းက Trent ရဲ့နေရာမှာခေါ်ယူဖို့အတွက်ရေပန်းစားနေတာကတော့ Frimpong အားလုံးသိကြတဲ့အတိုင်းပဲပြီးတော့လက်ရှိမှာဆိုလို့ရှိရင်လည်းနီးပြကြီးArne Slot ကတော့ Trent ထွက်သွားပြင်မယ်ဒီနေရာအတွက်ခေါ်ယူဖို့အတွက်အရေးမွက်ပြောကြားထားတာမျိုးတော့မရှိဘူးသူ့အနေနဲ့ကတော့ Conor Bradley ကိုပဲ Trent ရဲ့နေရာမှာအသုံးပြုသွားပွဲရှိတယ် Conor Bradley ကိုပဲပေါ့နော်ဒီနေရာမှာယုံကြည်စိတ်ချစွာနဲ့သုံးသွားမယ်လို့ပြောကြားထားတာမျိုးလေးရှိတယ်ဒါပေမဲ့တစ်ဖက်မှာလည်းကျွန်တော်တို့ Liverpool အသင်းဘက်ကကာလာရှီစိတ်ဝင်စားပြီးစောင့်ကြည့်နေတဲ့ဒါ Jeremy Frimpong ပေါ့နော်ဒီကစားသမားကလည်းအားလုံးနဲ့ရင်းနှီးပြီးသားဒီကစားသမားကိုလည်းခေါ်ယူဖို့အတွက် Liverpool အသင်းဘက်ကစိတ်ဝင်စားနေတာမျိုးရှိတယ်ဒါ Frimpong အကြောင်းလဲကျွန်တော်အများကြီးပြောနေကြတော့မလို့ဒီကစားသမားကတော်တော်လေးအလားလာရှိတဲ့ကစားသမားကျွန်တော်တို့ဒါ full back နေရာတွေမှာ winger နေရာတွေမှာ AM role တွေမှာကစားနိုင်တဲ့ကစားသမားဒီဟာဒီLeverkusen အသင်းမှာဆိုလို့ရှိရင်လည်းဒါ twin goal တွေနဲ့အတူပေါ့နော်ဒါဂိုးဖန်တီးမှုတွေပါပြုလုပ်ထားတာဖြစ်တဲ့အတွက်တော်တော်လေးကောင်းတဲ့ကစားသမားဒီကစားသမားကိုလိုချင်နေတဲ့ကလပ်တော်တော်များများလည်းရှိတယ်ဒီနေ့မှာပဲတက်လာတဲ့ဒါtransfer update news တွေအရဆိုလို့ရှိရင်တော့ Frimpong ကို Barcelona အသင်းကလည်းစိတ်ဝင်စားနေလို့တော့သိရပါတယ်ဆိုတော့ Frimpong ရဲ့စာချုပ်ဖြတ်သိမ်းကြီးကလည်းယူရို35တန်းဝန်းကျင်ခန့်ပဲရှိတယ်ပေါင်နဲ့ဆိုလို့ရှိရင်တော့28တန်းလောက်ပဲရှိတာဖြစ်တဲ့အတွက်ကိုတော်တော်လေးတန်တယ်လို့ပြောလို့ရတယ်ဒီကစားသမားပြီးတော့ဒီကစားသမားကိုယ်တိုင်ကလည်းလာမယ့်နွေရာသီအပြောင်းရွှေ့ဈေးကွက်မှာ Leverkusen အသင်းကနေပြီးတော့ဒါထွက်ခွာမယ်ဆိုပြီးတော့ထွက်ခွာခွင့်ပေါ့နော်တောင်းလာတာဖြစ်တဲ့အတွက်ကိုဥရောပကလပ်အသင်းကြီးတစ်သင်းကိုတော့ဒါရောက်ရှိဖို့ရာခိုင်နှုန်းများတယ်ဆိုတော့ Liverpool အသင်းအနေနဲ့ကဒါ Frimpong ကိုလိုချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒါ Barcelona အသင်းထပ်ပေါ့နော်ဒါလက်ဦးမှုရယူပြီးတော့ခေါ်ယူသင့်တဲ့အနေအထားလေးမှာတော့ရှိပါတယ်ဆိုတော့ Barcelona အသင်းမှာမဟုတ်ပါဘူး Frimpong ကိုစောင့်ကြည့်နေတဲ့အသင်းတွေထဲမှာကျွန်တော်တို့ဒါ Premier League ကလပ်အသင်းကြီးတွေလည်းပါလို့တခြားသောဒါဥရောပအသင်းကြီးတွေလည်းပါနေတာမျိုးရှိတယ်ကျွန်တော်ရဲ့တူးတဲ့အမြင်အရဆိုလို့ရှိရင်တော့Conor Bradleyရှိနေပေမဲ့လေပေါ့နော်ကျွန်တော်လာမဲ့ရာသီမှာပြိုင်ပွဲတွေအများကြီးကစားဖို့ရှိတဲ့အတွက်ပေါ့နော်အသင်းရဲ့ squad ကိုပို့ပြီးတောင့်တင်းနေတယ်ဆိုလို့ရှိရင်တော့ versatile ဖြစ်တဲ့ Frimpong ကိုတော့ခေါ်ယူသင့်တယ်လို့တော့ထင်တယ်ပြောင်းရွှေ့ခြင်းရလည်းပေါင်လဲဆိုလို့ရှိရင်ပေါ့နော်တန်း30အောက်မှာသာရှိတဲ့အတွက်ပေါ့နော်တော်တော်လေးကိုတင်းတင်းမျှတတဲ့ဈေးလို့တော့ပြောလို့ရတယ်
ဆိုတော့ကစားသမားကိုယ်တိုင်ကလည်းဒါလီဗာပူးအသင်းကိုပြောင်းရွှေ့ခြင်းနဲ့ဆန္ဒမျိုးလေးရှိတယ်ပြီးခဲ့တဲ့ရာသီတွေကတည်းကကျွန်တော်တို့လီဗာပူးအသင်းကစောင့်ကြည့်နေတဲ့အနေအထားမှာ Frimpong ကိုယ်တိုင်ကလည်းဒါလီဗာပူးအသင်းကိုပြောင်းရွှေ့ခြင်းနဲ့စိတ်ဆန္ဒမျိုးလေးရှိရတော့ပေါ့နော်ဒါပုံကိုယ်ရေးဆိုင်ရာသဘောတူညီမှုရရှိဖို့အတွက်ကလည်းမခက်ခဲတဲ့အနေအထားပြောင်းရွှေ့ခြင်းအရာလည်းတော်တော်လေးအဆင်ပြေတဲ့အနေအထားမှာတော့လီဗာပူးအသင်းအနေနဲ့ဒါခေါ်ယူသင့်တယ်လို့တော့ကျွန်တော်ကတော့ထင်တယ်။ Okay နောက်ထပ်ကတော့ဒီရက်ပိုင်းမှာသတင်းလေးတော်တော်ထွက်နေပြီးတော့စိတ်ဝင်စားဖို့ရဖြစ်နေတာကတော့ Kevin De Bruyne နဲ့ Liverpool အသင်းရဲ့ transfer story လေးပဲဖြစ်ပါတယ်။ဆိုတော့ Kevin De Bruyne အလုံးသိကြတဲ့အတိုင်းပဲ Man City အသင်းကနေပြီးလာမယ့်နေရာဒီအပြောင်းရွှေ့ဈေးကွက်မှာထွက်ခွာမဲ့ကစားသမားသူ့ကိုခေါ်ယူခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ဒါအလွတ်နဲ့ရမှာဖြစ်တယ်။နောက်တစ်ချက်ကတော့ဒီ Kevin De Bruyne ကိုခေါ်ယူခြင်းနေတဲ့အထဲမှာဒါ Saudi club တွေအပြင်ဒါ Major League club အသင်းတွေလည်းပါနေတာမျိုးရှိတယ်။ဒါပေမဲ့ Kevin De Bruyne ကိုယ်တိုင်ကတော့ဒါဥရောပမှာပဲဆက်ကစားခြင်းနဲ့အနေအထားမျိုးလေးရှိတယ်သူကိုယ်တိုင်လည်းဒါဥရောပမှာဆက်ပြီးတော့ကစားမယ်ဆိုတဲ့အနေအထားမျိုးလေးထုတ်ဖော်ပြောကြားထားတာမျိုးရှိတယ်ဒီနောက်ပိုင်းမှာလီဗာပူးအသင်းနဲ့တက်လာတဲ့ rumor လေးတွေကတော့ပိုပြီးစိတ်ဝင်စားဖို့ကောင်းတယ်ဆိုတော့ပြီးခဲ့တဲ့ရက်ပိုင်းကတက်လာတဲ့ rumor တွေအရဆိုလို့ရှိရင်တော့လီဗာပူးအသင်းကဒါ Kevin De Bruyne ကိုစာချုပ်တက်တန်1နှစ် plus 1နှစ်ထပ်တိုးခွင့်နေပေါ့နော်ပြီးတော့တပတ်လောက်ခပေါင်3,200နဲ့ကမ်းလှမ်းဖို့ရှိတယ်ပေါ့နော်ကမ်းလှမ်းခဲ့တယ်ဆိုတဲ့သတင်းလေးကတက်ခဲ့တာမျိုးရှိတယ်ဆိုတော့ De Bruyne ကိုယ်တိုင်ကလည်း Premier League မှာဆက်ကစားခြင်းနဲ့စိတ်ဆန္ဒမျိုးလေးရှိတယ်ဒါအပြင်De Bruyne ရဲ့ထုတ်ဖော်ပြောကြားချက်အရဆိုလို့ရှိရင်တော့ Kevin De Bruyne ကကျွန်တော်တို့ Liverpool အသင်းရဲ့ fan ဖြစ်တယ်သူငငယ်လေးတွေက Liverpool အသင်းကိုအားပေးတဲ့ဒါပရိသတ်တူဖြစ်တယ်ဒါအပြင်သူတို့တမိသားစုလုံးကိုယ်တိုင်ပေါ့နော်မိသားစုဝင်တွေအားလုံးကလည်းကျွန်တော်တို့ Liverpool အသင်းရဲ့အမာခံပရိသတ်တွေဖြစ်နေတဲ့အတွက်ဒီအပြောင်းရွှေ့ story လေးတစ်ခုကဖြစ်လာမလားစိတ်ဝင်စားဖို့တော့ကောင်းတယ်ဒါ Man City fan တွေအတွက်ကတော့စိတ်မသက်သာစရာဖြစ်ပေမဲ့ Kevin De Bruyne လို့ကစားသမားမျိုးအနေနဲ့ပေါ့နော်သူငယ်တုန်းကအားပေးတဲ့ Liverpool အသင်းကိုပြောင်းရွှေ့ခွင့်ရမယ်အနေအထားလာစာအရာတော့ City မှာထပ်အများကြီးshort ချပြီးယူရမှာဖြစ်ပေမဲ့လေဒါသူအားပေးတဲ့အသင်းပေါ့နော်ကျွန်တော်တို့ Liverpool အသင်းကိုပြောင်းရွှေ့လာမလားတော်လေးစိတ်ဝင်စားဖို့တော့ကောင်းနေပါတယ်ကျွန်တော် Liverpool အသင်းဘက်ကပြန်ကြည့်မယ်ဆိုလို့ရှိရင်လည်းအတွေ့အကြုံရှိပြီးသားပေါ့နော် Premier League နဲ့လည်းအသားကျပြီးသားကွင်းလင်ကစားသမားတအုပ်ကိုပြောင်းရွှေ့ခြင်းလည်းမပေးရဘဲနဲ့တပတ်လောက်ခပေါင်3,200နဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ခေါ်တင်တယ်လို့တော့ထင်တယ်ဒါပေမဲ့ဒါကလည်းလုံးဝဖြစ်နိုင်မှုရာခိုင်နှုန်းတော့နည်းတယ် rumor တွေတောက်လျှောက်တက်နေတာမျိုးရှိတယ်တိုးတော်ညာလည်းမဖြစ်နိုင်ဘူးလည်းပြောလို့ကတော့မရဘူး Kevin De Bruyne ကိုယ်တိုင်ကလည်းထုတ်ဖော်ပြောကြားထားတဲ့အနေအထားလေးနဲ့ဆက်ကြည့်မယ်ဆိုလို့ရှိရင်တော့ဒီပြောင်းရွှေ့လေးကဒါဖြစ်လာမလားဖြစ်လာမယ်ဆိုလို့ရှိရင်တော့ဒါ Liverpool အသင်းအတွက်ကတော့အကျိုးမြတ်တစ်ခုတော့ရလိမ့်မယ်လို့ထင်တယ် Kevin De Bruyne လိုမျိုးကစားသမားတူပေါ့နော်အသင်းမှာခေါ်ယူနိုင်ခဲ့မယ်ဆိုလို့ရှိရင်တော့ဘာပဲပြောကျွန်တော်တို့ကွင်းလေအစုဖွဲ့ရပို့ပြီးတော့တောင်းတင်းသွားမယ်အနေအထားပေါ့နော်ဆိုတော့လာမယ့်နေရာဒီအပြောင်းရွှေ့ဈေးကွက်မှာ Liverpool အသင်းအနေနဲ့ပေါ့နော်အပြောင်းရွှေ့လေးတွေကဘယ်လိုမျိုးလေးဖြစ်လာမလဲဆိုတော့နေ့စဉ်နဲ့အမျှစိတ်ဝင်စားဖို့တော့ကောင်းနေပါတယ်ဆိုတော့အမြင်လေးတွေကို comment box မှာဝေမျှပေးသွားခဲ့ကြပါအောင်ကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ